ကဲမဲပေးကြဖို့အတွက်ဒီလူလူတွေဒီပြည်သူတွေเนาะကျွန်တော်တို့ကိုမဲထဲပါလို့ကျွန်တော်ပြောချင်တယ်ဆိုပေမဲ့ကျွန်တော်ဘက်ကပြောမထွက်ဘူးပီတိစကားလည်းပြောချင်တာပေါ့เนาะကျွန်မတို့လည်းကြောက်တယ်ကိုဗစ်ကိုသူတို့လည်းကြောက်တယ်ဒါပေမဲ့လည်းပေါ့เนาะသူစီးနဲ့ကန်းနဲ့တော့လာကြပါတယ်နခုလုံးကတော့အရေးကြီးပါတယ်ရှင်ဒီကျမကြီးကတော့ပိုအရေးကြီးတာပေါ့နော်ဒါပေမဲ့မဲကိစ္စကလည်းအရေးမကြီးလားဆိုတော့မဲကိစ္စကလည်းအရေးကြီးပါတယ်ရှင်ကျွန်တော်တို့ပြည်နယ်တွင်းမှာတော့ကျွန်တော်တို့အင်အားကြီးပါတီနှစ်ခုနဲ့ရှင်ပြန်ရတယ်လို့တစ်ဖက်မှာလည်းကျွန်တော်တို့ပြန်တတိပုဂ္ဂလကုစရလောင်းနေတဲ့ရှင်ပြားမှာကျွန်တော်တို့တွေကတော့ရှင်တွန်းတော့ပြည်နယ်အတွင်းမှာ Federal Democracy စနစ်ပေါ်ဆောင်နိုင်ရတဲ့ဘောအထိခါထားပြီးဆောင်ရွက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ယူကော့ဝဲကော်မရှင်ကထုတ်ပြန်ထားတဲ့ချက်လေးရှိတယ်လို့ကျွန်တော်တို့တစ်ဖက်ကလည်းကျမ်းမာရေးကအရေးပေါ်ထုတ်ပြန်ထားတဲ့ဥစ္စာရှိတယ်ဒီနှစ်ခုကြားထဲမှာကျွန်တော်တို့ကဟိုဒီလိုကြားမှာကျွန်တော်တို့ကစီးရင်ဆင်းတဲ့ခါကျမှအဖက်ဖြစ်လို့ရှိနိုင်ပါတယ်တစ်ဖက်ကလည်းကျွန်တော်တို့ဟိုတတ်မှတ်ထားတဲ့လူ90%မဝဲရဆိုတော့ကျွန်တော်တို့ရဲ့ပါတီရဲ့အနေနဲ့စိန်ခုံမှုတရားတွေလည်းဖြစ်လာနိုင်ပါတယ်ကျွန်တော်တို့ဒီနေ့တော့သွားမယ့်နေရာကတော့ကြုံစောက်၊ဂျိုင်း၊ခရဲကန်းနာစတဲ့ကြီးရွာတွေကိုကျွန်တော်တို့အနေနဲ့စီယုံရေးစင်မှာဖြစ်ပါတယ်။ကျွန်တော်တို့သွားမယ့်ဆိုရင်တရွာကိုကျွန်တော်တို့အနေနဲ့ဒီ3နေရာလောက်ခွဲပြီးတော့တနေရာမှာအနည်းဆုံးကျွန်တော်တို့လူအစိတ်30လောက်ပဲအဲကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကကျွန်တော်တို့ညွှန်ကြားချက်နဲ့ညီလိုက်နာပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျာ။ကျွန်မများဦးတွေကိုရောက်လာတာကတော့4နှစ်ကျော်5နှစ်ဝန်ကျင်ပဲရှိသေးတယ်။ကျမပါတီကိုကရင်ပါတီကိုဘာဖြစ်လို့ဝင်လာခဲ့လဲဆိုရင်ကျမတို့ရဲ့ဟိုကရင်နေအရေးရပါတော့ကရင်တိုင်းရင်းသားရေးရမလို့ကျမပါတီကိုကျမဝင်ခဲ့တယ်ကျမတို့ပြည်နယ်ကောင်းစားရုပ်ဒေသဖွံ့ဖြိုးဖို့တန်းတူခွင့်ရရရှိဖို့အတွက်ကျမဝင်ခဲ့တာဖြစ်ပါတယ်ကျမအနေနဲ့ကလည်းကြတော့ DKNDB ကိုပေါ့နော်ကျမတို့ကရင်ပါတီပေါ့ဒီပါတီလေးကိုကျမတို့ကရင်ပြည်နယ်မှာလည်းဘယ်လိုပြောမလဲဒီမျိုးဖြစ်တင်တာပေါ့နော်ဖြစ်တင်မှထင်တယ်နောက်ပြီးတော့လည်းကြတော့ကျမတို့ကရင်ပြည်နယ်မှာကျမတို့ကရင်တွေကိုပဲကျမတို့နေလာတဲ့ဒီဘယ်လိုပြောမလဲကရင်ပြည်ထဲမှာမွေးဖွားလာတဲ့လှုပ်ပြီးတင့်တယ်ပေါ့ကျမတို့ကရင်လူမျိုးတို့အများကြီးလှုပ်ပြီးတင့်တယ်ထင်လို့ကျမတို့ဒီပါတီကိုဝင်ရောက်ခဲ့ခြင်းဖြစ်တယ်နောက်ပြီးတော့လည်းဘေးကနေတက်နိုင်သလောက်ဗမာလူမျိုးအနေနဲ့ပေါ့နော်ဝိုင်းဝန်းကူညီသွားပေးမယ်ကျမကတော့အဲ့လိုမျိုးလေးပါရှင်2015 2010 2015အချိန်ကြီးကကျွန်တော်တို့ပြင်းမျိုးသားတွေကဘာတွေပြောလာတယ်ဆိုတော့ကျွန်တော်တို့ပြင်းပြင်းနဲ့မှာကရင်ပါတီများလေးအတွက်ကြောင့်များလေးအတွက်ကြောင့်ဘယ်သူကိုမဲပေးရမလဲအဲ့ဒါကိုအဲ့ဒီချိန်ကြီးသုံးသွားကျွန်တော်တို့ကရင်ပါတီခေါင်းဆောင်တွေကကရင်ပါတီကိုတစုတစည်းတပါတီဖြစ်အောင်သူပေါင်းစည်းခဲ့တယ်အခုတော့ကျွန်တော်တို့ပြင်းပြင်းမှာကရင်ပါတီကတပါတီပဲရှိတဲ့အတွက်ကြောင့်ဒီလာမယ့်2020ရွေးကောက်ပွဲမှာကျွန်တော်တို့ KNDP ကရင်ပါတီကကရင်ပြည်နယ်မှာရှိတဲ့ကရင်မျိုးသားတွေနဲ့အခြားတိုင်းရင်းသားများတွေကိုကရင်ပြည်နယ်နဲ့အရေးကရင်ပြည်နယ်ဖြစ်ဖြစ်ရွတ်ရဲရဲ့အတွက်လှုပ်ဆောင်နိုင်မယ်လို့ကျွန်တော်တို့ဟိုယုံကြည်ထားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ပေါင်းစည်းလိုက်တဲ့ကရင်ပါတီကအခုလာမယ့်2020ရွေးကောက်ပွဲမှာလည်းပလန်တော်မျိုးနွယ်အောင်တွေလွှဲပြီးတော့အခြားမျိုးနွယ်အားလုံးမှာကျွန်တော်တို့ကရင်ပါတီကအပြည့်အဝနဲ့ကျွန်တော်တို့ဝင်ရွေးဝင်ရှင်းပြန်ပြင်ကရင်ပါတီလာမယ့်2020ရွေးကောက်ပွဲမှာအနိုင်ရရှိမယ်လို့ကျွန်တော်တို့တွေကတော့ရုပ်ကြည်ထားပါတယ်ကျွန်တော်တို့ကပြည်သူတွေအတွက်ဥဆောင်မှုပေးကြလို့ရွေးကောက်ပွဲမှာဝင်ရေးခံတာเนาะသူတို့မဲထဲမှာကျွန်တော်တို့ကနေရာရအောင်အဲ့တော့မဲထဲမဲ့လူတွေရဲ့ဂျမ်းမာကြီးကသူတို့ရဲ့ဘဝဟိုရှင်သန်မှုနေထိုင်မှုအတွက်เนาะဘဝလုံခြုံရေးအတွက်ကျွန်တော်တို့မှာတောင်းအောင်ရှိတယ်ဆိုတော့ဒီအခက်အခဲဒီကာလကြီးကကတော့ကျွန်တော်တို့အတွက်တော့ပြောရရင်ဘလို့ပြောလို့ပြောရမှန်းတော့မသိတော့တော်တော်လေးဟိုတော့ဒါအခက်အခဲဖြစ်နေတဲ့ကာလပဲနှစ်ခုလုံးကတော့အရေးကြီးပါတယ်ရှင်ဒီကျမကြီးကတော့ပိုအရေးကြီးတာပေါ့နော်ဒါပေမဲ့မဲကိစ္စကလည်းအရေးမကြီးလားဆိုတော့မဲကိစ္စကလည်းအရေးကြီးပါတယ်ရှင်ဒါပေမဲ့ကျမကြီးကိုအဓိကလည်းထားရမယ်မဲကိုလည်းကျမတို့ကတတိချာချာလေးပေါ့နော်ကျမကြီးနဲ့တူပေါ့ပုံတော့ဖြူဆိုင်ရမှာပေါ့နော်အားလုံးနှစ်ခုလုံးပုံတော့ဖြူဆိုင်ရမယ်လို့ကျမတို့ထင်ပါတယ်ရှင်ဒီမဲဆွဲကာလမှာပေါ့နော် COVID-19 ဆိုတဲ့ရောဂါအခြေအနေကြောင့်ပေါ့နော် door to door အနေနဲ့သွားလို့မရဘူးပေါ့နော်အိမ်ရှင်ကလည်းကိုယ်လက်ခံမရသလိုကိုယ်ကလည်းသွားဖို့လည်းတိတ်ပြီးတော့အဆင်မပြေဘူးဖြစ်နေတယ်အဲဒါကြောင့်ဟို online campaign နဲ့ပဲ
ပြောလို့ရရင်လည်းကျမတို့ပြောချင်တာပေါ့နော်အခြေအနေခွင့်ရရလို့နီးလာလို့ရှိရင်လည်းကျမတို့ campaign အနေနဲ့တော့ကျမတို့သွားချင်တာပေါ့နော်ပီတီစကားလည်းပြောချင်တာပေါ့နော်ကျမတို့လည်းကြောက်တယ်ကိုဗစ်ကိုသူတို့လည်းကြောက်တယ်ဒါပေမဲ့လည်းပေါ့နော်သူစီးနဲ့ကန်းနဲ့တော့လာကြပါတယ်ကျမတို့ကကျင်တ်တယ်ဆိုတာဒီလိုကြောက်ရကောင်းတဲ့ချိန်မှာသူတို့ရောက်လာပြီးတာပဲနော်ဘာလို့ဆိုဒီချိန်မှာဆိုလည်းအားလုံးကကြောက်နေကြတာလေချိုးလို့ဆိုအိမ်ထဲကတော့မထွက်ရဘူးမလားအဲ့တော့သူတို့ခဲရခဲစင်းနဲ့လာပြီးနားထောင်ပြီးတော့ကျမတို့လည်းဝန်တာပါတယ်ဒီကိုဗစ်ကတော့ဒါတကဘာလုံးရဲ့နော်ကျမ်းမာကြီးကိုရိုက်ချိုးဖြက်စီးနဲ့ယောဂကြီးပေါ့ထို့နည်းတူပဲကျွန်တော်နိုင်ငံမှာလဲဒီကိုဗစ်ကအခုဆိုတော့ဒါကျွန်တော်တို့ယောဂဖြစ်ပွားမှုเนาะနှုံးကဒီရက်ပိုင်းလပိုင်းအတွင်းမှာတော်တော်လေးမြင့်တက်လာတာတွေ့ရတယ်ထို့တူပဲတည်ဆုံးမှုနှုံးကလည်းအခုဆိုရင်တော့ယာကနန်းကတ်နေပြီเนาะယာကနန်းကတ်နေပြီဆိုတော့လာမဲ့နောက်ရက်ပေါင်း50ကျော်လောက်မှာเนาะရွေးကောက်ပွဲရတယ်လို့တော့မှာဒီအထွေထွေလွတ်တော်ရွေးကောက်ပွဲရလဲနိုင်ငံတစ်ခုအတွက်တော့အမတန်မှအရေးကြီးတဲ့နော်ရွေးကောက်ပွဲတစ်ခုဖြစ်တယ်ဆိုတော့ဒီရွေးကောက်ပွဲဖြစ်ဖို့ကပြည်သူတွေကမဲပေးမှဖြစ်မှာကဲမဲပေးကြဖို့အတွက်ဒီလူလူတွေဒီပြည်သူတွေနော်ကျွန်တော်တို့ကိုမဲထဲပါလို့ကျွန်တော်ပြောခြင်းနဲ့ဆိုပေမဲ့ကျွန်တော်ဘက်ကပြောမထွက်ဘူးဘာကြောင့်ပြောမထွက်လဲဆိုတော့အမှန်မှန်တော့ကျွန်တော်တို့ပြောတင်တာကပြည်သူတွေနော်ဒီကိုဗစ်ရောဂါကြီးကင်းဝေးအတွက်ဘဝနေထိုင်မှုပေါ့နော်မိမိဘဝလုံခြုံစွာနေထိုင်ရေးအတွက်ကျွန်တော်တို့ကပညာတွေပေးရမယ်အချံတွေပေးရမယ်နောက်တစ်ခုကအချိန်ခံလူရန်းစားတွေရဲ့လိုအပ်ချက်တွေကိုဒါဖြည့်ဆည်းနိုင်မှုကျွန်တော်တို့ကစူးစမ်းပေးရမယ်ပြောဆိုရနဲ့ပြောဆိုပေးရမယ်အချိန်မှာကျွန်တော်တို့အာဏာရရေးအတွက်နော်ဟိုနေရာရရေးအတွက်ကျွန်တော်တို့ကိုမဲထဲပါလို့ပြောဖို့စကားကျွန်တော်တို့ပါသက်ဖျားမှာပျောက်နေတယ်ပျောက်နေတာကတော့ဒါကျွန်တော်တို့မှာမဟုတ်ပါဘူးဗမာပြည်မှာရှိတဲ့နိုင်ငံရေးပါတီအတ္တိယဒါလွတ်တော်ကိုယ်စားလှယ်လောင်းနေเนาะလက်ရှိစိန်ခေါ်မှုကိုခံစားနေရတယ်တွေ့ကြုံနေရတဲ့ဒါအခက်ခဲတွေကတော့တေချာပေါက်ပါပဲ2020အနေနဲ့ပေါ့เนาะကျမတို့မဲစန္ဒနယ်မြေပေါ့เนาะအမျိုးဦးတွေမြို့နယ်မဲစန္ဒနယ်မြေကရှိတဲ့တငယ်ချင်းမိတ်ဆွေအားလုံးပေါ့เนาะကျမတို့ပါတီအားဆိုလို့ရှိရင်ကရင်ပါတီဆိုတာကရင်ပြည်နယ်အခြေစိုက်ပါတီမို့လို့ကရင်ပါတီလို့ခေါ်ပေမဲ့ကရင်တမျိုးသားအတွက်ပဲမဟုတ်ပဲနဲ့ပေါ့နော်တိုင်းရင်းသားအားလုံးကိုကိုစားပြုတဲ့ပါတီမို့လို့တိုင်းရင်းသားလူမျိုးဘယ်သူမှမဆိုပေါ့လူမျိုးမရွေးဘာသာမရွေးကျမတို့ပါတီကိုဝိုင်းပြီးတော့မဲထွယ်လို့ရပါတယ်လို့ကျွန်တော်တို့မဲဆွေစီယုံကြီးသွားတဲ့ဟိုဒီကရင်ဒီသားအတိုင်းမှာပေါ့နော်ဟောကျွန်တော်တို့ဒီသားခံဒီရဲ့ခံစားချက်တွေမိမိတို့ရဲ့ဒီသမိမိကရင်ဒီတဲ့အခွင့်ရေးတွေကိုလှုပ်ဆောင်ပေးပါဟိုကျွန်တော်တို့သိရှိရပါတယ်ခင်ဗျသိရှိရတယ်နောက်တစ်ခုကတော့ကျွန်တော်တို့ကရင်တိုင်းရင်းသားတွေတဲ့မရရှိတဲ့အခွင့်ရေးဖြစ်တဲ့ကရင်စာပီကရင်ရဲ့အခွင့်ရေးတွေကိုလှုပ်ဆောင်ပေးဖို့တင်ပြတောင်းဆိုပေးဖို့ဒီသခံရဲ့တို့ရဲ့အခက်အခဲကိုလည်းဆောင်ရွက်ပေးဖို့အဲ့ဒါကိုကျွန်တော်တို့သိရှိရပါတယ်ခင်ဗျကျွန်တော်ကတော့ပြောချင်ပါတယ်ပြည်သူတွေကိုမိမိဘဝကျမ်းမာဘဝလွယ်ဘာမှအရေးမကြီးပါဘူးလို့ကျွန်တော်ပြောချင်တယ်ကိုဘဝကိုကျမ်းမာအောင်နေမဲထဲရတာမထဲရတာသူတို့အတွက်ရတာအရေးကြီးလဲကြီးမဲ့မကြီးလဲမကြီးဘူးเนาะကျွန်တော်တို့နိုင်ငံရေးသမားတော့အရေးကြီးတယ်ဒါပေမဲ့သူတို့အတွက်တော့အရေးကြီးချင်မှကြီးမဲ့အရေးမကြီးရင်မကြီးဘူးဒါပေမဲ့တေချာပေါက်တစ်ခုပြောချင်တာကသူတို့တွေရဲ့ကျမ်းမာရေးအတွက်ဒီသူတို့အတွက်အရေးကြီးဆုံးအချက်ဖြစ်တယ်လို့အဲ့ဒါကိုတော့ပြောချင်တယ်